အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေဒီနေ့မှာတော့ Elva ကချေးကိုဆိုင်တွေကလို့အသားလုံးဆူဆူအီလေးနဲ့လုပ်ပြသွားမှာဖြစ်ပါတယ်အရင်ဆုံးချေးအရေးအတွက်ကြက်ရိုးကိုပြုတ်ပါမယ် Elva ကတော့အိမ်မှာရှိတဲ့လေချောင်းတို့ကြောရိုးတို့သုံးထားပါတယ်သူ့ကိုရေထဲမှာမြုပ်အောင်ပြုတ်ပေးပါတယ်သူ့ထဲကိုကြက်သွန်ဖြူလေးမွာကိုဓားပြရိုက်ပြီးထည့်တယ်ဂျင်းလက်တစ်စက်လောက်ကိုလည်းဓားပြရိုက်ထည့်ပါတယ်ဒါမှသာအရေးကမညီမှာပါနော်ပြီးရင်အနည်းဆုံးနိုင်ဝက်လောက်ပြုတ်ထားပေးပါတယ်အသားလုံးအတွက်ကြက်ပေါင်နှစ်ခုသုံးပါတယ်10ချက်သားလောက်ရှိပါတယ်အသားကိုညှက်အောင်ကြိတ်ပါတယ်ပြီးရင်ဘိန်းငမြရဲ့အကြီးလက်ဖေးစွန်းတစ်စုံလက်သွန်ဖြူလက်ဖေးစွန်းတစ်စုံနဲ့ဂျင်းစွန်းတစ်ဝက်စားနဲ့ကြက်သားမုတ်ကလက်ဖေးစွန်းလေးပုံတစ်ပုံမြူကောင်းလဲလေးပုံတစ်ပုံကြားလက်ဖေးစွန်းတစ်ဝက်ကျုပ်အကာတစ်ဝက် baking soda လက်ဖေးစွန်းတစ်ဝက်နဲ့ရေပြောင်းဖူးမုတ်ထမင်းစားစွန်းတစ်စုံနန်းစီလက်ဖေးစွန်းတစ်စုံပြီးရင်တေချာသမအောင်နဲ့ပေးပါတယ်အသားကိုဒီလိုငဖယ်ပေါက်တယ်လို့ပေါက်ပေးပါတယ်ဒီလိုလုပ်ချင်းအားဖြင့်အသားကိုပိုအီးစေပါတယ်နော်သူ့ကို15မိနစ်လောက်နှက်ထားပေးပါတယ်နောက်စံကြာစံကိုရေးစိမ့်ပါမယ် Elva ကဒီမှာနှစ်ပွဲစိမ့်ပြထားတာပါ10မိနစ်လောက်စိမ့်ရပါတယ်နော်နောက်ကျေးဥထဲမှာစားဖို့အတွက်ပဲပြပြင်ပါတယ်မုံညင်းရွက်လည်း2စီးလောက်ပြင်ပါတယ်ပြီးရင်ငုံကလည်းကျေးဥထဲမှာမပါမဖြစ်ဆိုတော့သူ့ကိုလည်း9မိနစ်လောက်ပြုတ်ပြီးခွာရပါတယ်ဒါကတော့ကြိုက်တဲ့လောက်ထည့်စားလို့ရပါတယ်နော်ကဲအဲ့ဒါဆိုအရည်တည်ထားတာလည်းရပါပြီအရည်ထဲကအယိုးတွေနဲ့အဖက်တွေကိုဆယ်ထုတ်ပါတယ်ပြီးရင်အရသာအတွက်ကြက်သားမုတ်လက်ဖေးစွန်းတစ်စုံစားလက်ဖေးစွန်းတစ်ဝက်ကြားလက်ဖေးစွန်းနှစ်စုံထည့်ပါတယ်ရတာကတော့ကိုကြိုက်တယ်လို့ချိန်ဆပြီးထည့်လို့ရပါတယ်နော်နောက်နှက်ထားတဲ့ကြက်သားလုံးလေးတွေကိုအဲ့ဒီအရည်ထဲမှာပြုတ်ပါမယ်ကြက်သားလုံးလုံးတဲ့အခါမှာလက်ကိုစီတုပ်ထားပါတယ်အသားတွေလက်မှာမကန့်အောင်လို့ပါပြီးရင်အသားကိုလက်ဖွားထဲမှာထည့်ပြီးလက်သီးဆုပ်တယ်လို့မျိုးလက်မနဲ့လက်ညှိုးကြားထဲကနေအလုံးတွေညှစ်ထုတ်ပေးပါတယ်ပြီးရင်စီတုပ်ထားတဲ့ဇုံးလေးနဲ့ကလော်ပြီးထည့်ပါတယ်နော်ဒါဆိုအသားလုံးလေးတွေကလှပါတယ်နော်သူ့ကို10မိနစ်လောက်ပြုတ်ပေးပါတယ်အသားလုံးတွေကစော်ရာပါတော့ပြုတ်တဲ့အခါမှာကြီးလာပါမယ်နော်ပြီးရင်သူ့ဘာသာပြန်ကျုံသွားမှာပါနော်10မိနစ်လောက်ဆိုရပါပြီနော်စကားလေးနဲ့စစ်ပြီးထုတ်ပေးပါတယ်ဒီအသားလုံးလေးတွေကငဖယ်မပါပေမဲ့အရန်နှုတ်ပြီးအီတုံတုံနဲ့ဘောင်စီလေးပါနော်နောက်အဲ့အရေးထဲမှာပဲဆက်ပြီးလီးထားတဲ့မုံညင်းလေးတွေပြုတ်ပါတယ်ခဏပဲထည့်စရာလိုပါတယ်နော်ဒါမှသာစိမ့်စိမ့်လေးဖြစ်မှာပါပြီးရင်ပဲပြားလေးထည့်ပြုတ်ပါတယ်သူ့ကိုလည်းခဏပါပဲနော်အီလာပြီဆိုရပါပြီနောက်ဒီချက်ပြုတ်ရည်ထဲမှာပဲကြာစံလေးထည့်ပြုတ်ပါတယ်ရေစိမ်ထားပြီးသားဆိုတော့အကြာကြီးပြုတ်စရာမလိုပါဘူးเนาะ2မိနစ်3မိနစ်လောက်ဆိုရပါပြီဒါဆိုအားလုံးစုံပြီးဆိုကျေးဇူးစီချက်လုပ်ပြပါမယ်ပဲငမြရဲ့အကြီးထမင်းစားစွန်းတစ်စုံပဲငမြရဲ့အပြည့်အချို့ထမင်းစားစွန်းတစ်ဝက်ကြက်သားမုံလက်ဖေးစွန်းတစ်စုံကြက်သွန်ဖြူစီချက်ထမင်းစားစွန်းတစ်စုံနှမ်းစီမွေလက်ဖေးစွန်းတစ်စုံထည့်ပါတယ်ပြီးရင်တေချာနှံ့အောင်အရသာအားလုံးကိုရောမွေပေးပါတယ်ကျက်သွန်မိတ်အနှဲငယ်လေးမွေးအောင်ထည့်ပါတယ်ဒါဆိုအရန်မွေးစားကောင်းတဲ့စီချက် sauce လေးရပါပြီနော်အဲ့ထဲကိုပြုတ်ထားတဲ့ကြာစံထည့်ပါတယ်မုံညင်းထည့်ပါတယ်ပြီးရင်တေချာအားလုံးမွေပေးပါတယ်ပြုတ်ထားတဲ့ကြက်သားလုံးလေးတွေလည်းထည့်ပါတယ်ဒါဆိုမွေးပြီးအရန်စားကောင်းတဲ့ကျေးဇူးစီချက်လေးတစ်ပွဲရပါပြီနော်သူ့ထဲကိုကြိုက်တဲ့ပဲပြားထည့်တယ်ငုံဥထည့်တယ်ကြက်သွန်မိတ်လည်းဖြူပေးပါတယ်ပြီးရင်ပုံမွေးအောင်ကြက်သွန်ဖြူစီချက်လေးထပ်ဖြူစားပါတယ်
ဒီဂျီယိုစီချက်လေးကအသားလုံးလေးကအသက်ပါနော်ပါဇက်ထဲမှာအီလေးနဲ့ sauce လေးနဲ့တွဲစားပြီးရင် soup အရေးချိုချိုပူပူလေးနဲ့ဆို share ပါပဲနော်ဒါကတော့ဂျီယိုခုနကပြုတ်ထားတဲ့အရေးနဲ့ပါ Elva ကကျုပ်တစ်လုံးဖောက်ထည့်ထားပါတယ်အထည်ကိုအသားလုံးလေးတွေထည့်ပါတယ်ပဲပြားလေးတွေလည်းထည့်စားတယ်ငုံနဲ့မုံညင်းလည်းမပါမဖြစ်ထည့်ပါတယ်နော်ကျက်သွန်မိတ်လေးဖြူမယ်ကျက်သွန်ဖြူစီချက်လည်းထည့်စားပါတယ်ဒါဆိုအရင်စားကောင်းတဲ့အချိုတလိုင်းကျိုးအရင်နဲ့ရပါပြီနော်ဒီအရေးကအားလုံးထည့်ပြုတ်ထားတော့အရသာကဘာမှတိတ်ထည့်စရာမလိုဘဲနဲ့တော့ချိုးနေတာပါနော်အဲ့ဒါဆိုကျိုးအရင်နဲ့ရှေးကောင်းရပါပြီနော်ကိုကြိုက်တဲ့ sauce လေးနဲ့တွဲစားပြီးမိုးအေးလေးနဲ့ဆိုအရန်လိုက်တာနော်အဲ့တော့အားလုံးကလည်းလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါနောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်